Along way, Minglava, Masters of Chenekan Hero, Vishimia Along Chusuware, DBDUma, Tromia, Vipiro Maro, Toruya, Phonema, Coke, Transfers, Application, Install Lucia Luvene, Toru, Coke, Hima, Tuapiro, Toru Nam Lere, Parascarigo, Mema Parapit, Mema Fong Pit, Mamanka Cantoro, Parapia Panay, Mini Lalu, Tron TVDUma, Pianiromia, Vipima Pibare, Dina Lear or Tibida, Missu to Domimiale, Shibida, Pimaba, Tabeme, Matibire, Missimia, Nene, Savings Amisui, Joy, Pidio, so on. ကြည့်ရှုတော့ပေးနေပါတယ်။ဟုတ်ကဲ့ပါဗီဒီယိုစီစဉ်လေးမစခင်မှာဗီဒီယိုအောက်ကဆပ်စခရိုက်ဆိုတဲ့နေရာဆာလေးကိုနှိပ်ပြီးတော့ပေးနာကခေါင်းလေးပေါ်လိုက်ခေါင်းလေးဥပါတီထားပေးဖို့တောင်းဆိုချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ဗီဒီယိုစီစဉ်လေးကိုစကြည့်အောင်။ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့ဒီကိုကေးထဲမှာကျွန်တော်တို့တွားလိုက်ပါ။ကိုကေ
ရေးဆိုပြီးတော့ကျွန်တော်ရိုက်လိုက်ပါအဲ့တော့ကျွန်တော်အမေနဲ့ translate ဆိုတာလေးကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်အခုကျွန်တော်ရိုက်ပြပေးထားတဲ့ညီလန်လေးအတိုင်းအဝန်စီကိုတေချာလေးကြည့်ပြီးတော့ရိုက်လိုက်ပါပြီးရင်ကျွန်တော်တို့တွားလိုက်မယ် Okay အဲ့လိုကျွန်တော်တို့ရိုက်ပြီးတော့ရှာလိုက်တာနဲ့ကျွန်တော်တို့ဒီမှာ cocaine မှာကိုတစ်ခါနဲ့ပါရာပြန်ပေးတဲ့ cocaine site ထဲကိုကျွန်တော်ရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့အရင်ဆုံးကျွန်တော်တို့ပါရာပြန်ဖတ်ချင်တဲ့ပါရာစကားကိုကျွန်တော်တို့ဒီဘက်မှာတွားပြီးတော့အရှိပေးလိုက်ပါဒီမှာဟောနော်အမှောင်ကျွန်တော်တို့ဥမာအင်္ဂလိပ်ဘာသာစကားနဲ့ပြီးတော့ဘာသာကိုပြန်မယ်ဆိုလို့ရှိရင်အင်္ဂလိပ်ကိုကျွန်တော်တို့ကအရင်ဆုံးရွေးချယ်ပေးလိုက်မယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘာသာပြန်ဖတ်မဲ့ဘာသာကိုကျွန်တော်တို့ပြန်ပြီးတော့ရွေးချယ်မယ်ဒီမှာပေါ့နော်အင်္ဂလိပ်ကနေပြီးတော့မြန်မာကိုကျွန်တော်တို့ပြန်ဖတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာမစ်ကိုပြန်ပြီးတော့ရွေးချယ်ပေးလိုက်မယ်အမှောင်ပေါ့နော်ခုဆိုလို့ရှိရင်အင်္ဂလိပ်ကနေပြီးတော့မြန်မာဘာသာဖြစ်ကျွန်တော်တို့ပြန်ဖတ်ချင်တဲ့ဘာသာစကားကိုကျွန်တော်တို့ဖတ်လို့ရပါပြီဆိုတော့ကျွန်တော်တို့ဒီမှာကိုဥပမာအဖြစ်ကျွန်တော်ရေးလိုက်မယ် high ဆိုပြီးတော့ကျွန်တော်ရေးလိုက်မယ် solution အောက်မှာတွားလဲ high ဆိုပြီးတော့ high ပေးရပါတော့ဒါမှမဟုတ်လဲဒီမှာတော့နေကောင်းလား how are you ဆိုပြီးတော့ကျွန်တော်ရေးလိုက်တယ်အဲ့တော့ဒီမှာအဲ့တကူတူကမြန်မာ font မှန်နဲ့ဒီ site မှာလာပြီးတော့ကျွန်တော်တို့ဘာသာပြန်ဖတ်နိုင်ပါတယ်ဒါမှမဟုတ်လဲကိုနားမလည်တဲ့တခြားတော့ parallel scar တစ်ခုခုပေါ့နော် facebook page ဒီမှာကိုကနားမလည်ဘူးအဲ့တော့ကိုကအတိတ်ပဲမတီးဘူးကျွန်တော်တို့တီးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အခုဒီနေရာမှာကိုကျွန်တော်တို့ဒီလိုဝင်ထားလိုက်မယ်ပြီးတော့ကျွန်တော်တို့ဒီ Facebook page ထဲမှာကျွန်တော်တို့တွားလိုက်ပါတော့ကျွန်တော်တို့နားမလည်ပါရာစကားတစ်ခုဥမာအခုကကျွန်တော် GTD page ထဲကနေပြီးတော့ကျွန်တော်ပါရာပြန်ဖတ်ချင်တယ်ဆိုလို့ရှိရင်အဲ့ဒီ page ထဲမှာတင်ထားတဲ့ကိုယ့်ရဲ့မျက်နှာကိုကျွန်တော်တို့လက်ညှိုးလေးနဲ့ဖိထားလိုက်ပါပြီးရင် copy text ဆိုတာလေးပို့လိုက်ရင် copy ဆိုတာလေးကိုကျွန်တော်တို့နှိပ်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ကဒီခုနကဒီ translate ထဲမှာကျွန်တော်တို့လာပြီးတော့ဒီ inter text ဆိုတဲ့နေရာမှာကိုကျွန်တော်တို့လက်ညှိုးနဲ့ကျွန်တော်တို့ဖိထားလိုက်မယ်။ပြီးရင် pet ဆိုတာလေးပို့လိုက်ရင်ဒီအပေါ်နာက paste pet ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်ရင်ကိုအဲ့ဒီစာသားဒီစာအောက်မှာမြန်မာပါရာဖြစ်ပါရာပြန်ပေးတာကိုကျွန်တော်တို့မမှန်ကန်ကန်ဖတ်ရမှာဖြစ်ပါတယ်။ Okay ပေါ့နော်ဒီနည်းလေးအတိုင်းပဲတခြားတော့ဒီအေးတခြားပါရာစကားတွေကိုလည်းကျွန်တော်တို့ဒီနည်းအတိုင်းပဲကျွန်တော်တို့ကိုဖတ်ချင်တဲ့ပါရာကို language တီကိုကွာရွေးချယ်ပြီးတော့မြန်မာဘာသာဖြစ်ကျွန်တော်တို့ font မှန်နဲ့ကျွန်တော်တို့ဒီမှာလာပြီးတော့ဖတ်ရှုနိုင်ပါတယ် translate page ကိုကျွန်တော်တို့အနေနဲ့ကိုယ့်ရဲ့ phone ထဲမှာကျွန်တော်တို့ကိုယ့်ရဲ့ phone screen ထဲမှာကိုကျွန်တော်တို့ပို့ထားခြင်းနဲ့ဆိုလို့ရှိရင်အလွယ်တကူတွားလို့ရအောင်ပို့ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီအပေါ်နားလေးကအဆက်တုံးဆက်ရှိတဲ့နေရာမှာအများထူထားတဲ့နေရာမှာပေါ့နော်အဲ့မှာကိုကျွန်တော်တို့တွားပြီးတော့နှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာပေါ့နော်အောက်နားလေးမှာ add to home screen ဆိုတဲ့နေရာမှာကိုကျွန်တော်တို့နှိပ်ပေးလိုက်မယ်နေပြင်းကိုဒီမှာဒီ translate google translate နဲ့ပြင်ရကျွန်တော်တို့ရဲ့ phone ထဲမှာကိုကျွန်တော်တို့ရောက်သွားမှာဖြစ်ပါတယ်အဲ့တော့ add ဆိုတာလေးကိုကျွန်တော်ထပ်ပြီးတော့နှိပ်ပေးလိုက်မယ်ပေါ့နော်ကျွန်တော်တို့နှိပ်ပေးလိုက်မယ် add ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီထက်ကနေထွက်လိုက်မယ်ပေါ့နော် okay ဆိုတော့ဒီမှာပေါ့နော်အခုတွေ့ရတဲ့အတိုင်းပဲကျွန်တော်တို့ဒီ google translate ရဲ့စာမျက်နှာကဒီကျွန်တော်ရဲ့ phone screen ထဲရောက်ရှိပြီးသားဖြစ်ပါပြီကျွန်တော်အနေနဲ့အဲ့တွားအဲ့ဒီကူဒီကနေတွားပြီးတော့ကျွန်တော်တို့ဘာသာပြန်ဖတ်နိုင်တယ်ပေါ့နော်ကျွန်တော်တို့တကူတကဒီအဲ့Google Translate application ကိုကျွန်တော်တို့ကအတွားပြီးတော့ install လုပ်ဆရာမလို့ဒီမှာလာပြီးတော့ကျွန်တော်တို့မြန်မာဘာသာမြန်မာ font မှန်မှန်နဲ့ကျွန်တော်တို့လာပြီးတော့ဘာသာပြန်ဖတ်နိုင်ပါတယ်။ဟုတ်ကဲ့ပါဒီ video လေးကကျွန်တော်ဒီလောက်နေပဲကျွန်တော်ရက်တက်လိုက်ပါတော့မယ်။ video လေးကမိတ်ဆွေတို့အတွက်အကျိုးရှိမယ်ဆိုရင် video လေးကို like and share နဲ့လုပ်ပေးတွားနိုင်လို့ video အောက်က subscribe ဆိုတဲ့နေအောင်စာလေးကိုနှိပ်မိထားတဲ့လေ video အောက်က subscribe ဆိုတဲ့နေအောင်စာလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောက်လေးပေါ်လာရင်ခေါင်းလောက်လေးကတီထားပေးဖို့တောင်းဆိုချင်ပါတယ်။ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲအဆင်ပြေပါစေအားလုံးပဲမင်္ဂလာပါ